ว่าเนี่ยปฐมติงงานมาจะเราดูซาลงด้วยไล่ดีมาพอดันีเลยปีว่าไปเนาะที่ดูซาลงด้วยไล่พอดันีปีว่าอีกตัวจะเราเพี้ยไล่ไหมเนาะเพี้ยไหมอะคือเราเปลี่ยนมาดูซาลงตะลงยินดีพองมาเพี้ยไปเลยตะลงยินดีพองมาตัวชิดติงงานมาติงเงินได้ไหมที่มาฟายตัวไหมในยูตัวไหมในยูตัวเป็นจะเราดูแบบลงมาสักรอบที่มาสายว่าเลี้ยงสายว่าพี่พี่คนนี้มีเนื้อแต่สายว่าที่จะอยู่ไล่ปะสายกูကျွန်တော်လေးချောက်ယူကြတယ်เนาะဒီပုံကိုဒီစာရွက်ကိုဒီလိုမျိုးအပြည့်မြင်နေတယ်ဆိုရင်เนาะကီးဘုတ်ရဲ့ပွန်တိုးရဲ့0ရဲ့နှိပ်လိုက်ပါဒါဆိုရင်တော့ဒီလိုမျိုးတက်လာမှာဖြစ်ပါတယ်တင်ကြီးတင်ညာနဲ့โอเคဒီနေရာမှာကျွန်တော်ကစာရေးခြင်းနဲ့စာရေးခြင်းနဲ့တော့ဒီမှာတိုက်တိုးနှိပ်မယ်နှိပ်ပြီးပါရင်ဒီနေရာမှာဖောက်ကိုကြိုက်တဲ့ဖောက်ယူမယ်เนาะကိုထည့်ထားတဲ့ဖောက်လေးဒါကတော့မြန်မာစာဖောက်အလှတွေပါဒီဖောက်လေးကျွန်တော်ထည့်ပြလိုက်မှာဖြစ်ပါတယ်ဟမ်โอเคအမျိုးရပြီဆိုရင်ကျွန်တော်ကလုံးမလဲဆိုတော့မြန်မာစာရေးဖို့တော့ကို control shift keyboard ရဲ့ control shift ကိုနှိပ်လိုက်တယ်ဒီမှာကျွန်တော်60ထားတာတယ်ဒီနေရာမှာအမဲရောင်ထားတာတယ် okay ဒီကနေပြီးတော့ကျွန်တော်တို့စပြီးတော့ရေးမယ်ဒီနေရာမှာတော့ကျွန်တော်တို့တလုံးချင်းညီရေးပြရပါမယ်စာလုံးတလုံးချင်းညီဖောက်မှဖြစ်တဲ့အတွက်နှာငယ်ညက်တာဒီစနလုံးပေါင်းတာတလုံးရေးမယ်ဒီလိုတလုံးရေးပြီးတိုင်းကိုကျွန်တော်တို့ကဒီမှာမှုတူသွားမယ်နော်မှုတူသွားရင်နောက်ဒီမှာ type 2ကိုပြန်ယူမယ်ယူပြီးနောက်ထပ်ဒီမှာတစ်ချက်ချမယ်เนาะနှီးပြီးတော့ကျွန်တော်တို့ကပညာ sorry ပညာဒီမှာတလုံးเนาะမှုတူကိုပြန်သွားတယ်တလုံးရေးပြီးတိုင်းဒါမှဒီမှာ layer လေးတွေကဒီမှာနှီးဆိုတသက်ပညာဆိုတသက်เนาะနှီးပညာဟုတ်လားတလုံးချင်းပုံမှာဖြစ်ပါတယ် layer လေးတွေတစ်ခု꿰ဝါမှာဖြစ်ပါတယ် okay အဲဆိုရင်ကျွန်တော်ဒီမှာ type 2လေးကိုပြန်ယူမယ်ဒီအောင်မှာတခါကျွန်တော်တို့ပိုးလေးဆိုတာရည်မယ်ပတ်တော့လုံးရင်ချောင်းတော့ပိုးတော့ယူလိုက်နော်ပိုးလေးပြီးရင်ဒီမှာမှုတူကိုယူလိုက်မယ်ပြီးွားရင်တော့ဒီဥစ္စာလေးတွေကိုကျွန်တော်တို့ညီအောင်လို့ထားမယ်နော်ဟုတ်လားဒီမှာဒီလေးနဲ့ရွှေ့လို့ရတယ်ဒီ3ခုလုံးကျွန်တော်တို့ကညီလားမညီလားသိကျင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ view ကိုသွားမယ် new guide နော် horizon ကိုရွေးမယ်ရွေးပြီးတော့ 50% 50 40% လောက်ကျွန်တော်ထားကြည့်မယ် sorry ညီမလားဖြစ်နေတယ် control shift လေးကိုပြောင်းပြီးတော့40% ထားပြီးတော့ okay ကိုနှိပ်တယ်40% อ่ะ70เนาะ50%มาถ่าไล่มาဒီမှာเนาะ view တွေကိုတွေ့ရတယ် guide เนาะ horizon နှိပ်တယ်ပြီးရင်ကျွန်တော်တို့ငါ3%ကိုနှိပ်တဲ့ခါမှာကျွန်တော်ပြောပြီးပါပြီရှေ့သင်္ကန်းသားတွေမှာ shift key ကိုခံပြီးတော့ shift key ကိုဖိထားပြီးတော့ငါးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီလိုနောက်က percent တွေထွက်လာမှာ okay ဒီမှာရပြီအဲ့တော့ကျွန်တော်လိုချင်တာဒီမှာပိုးလေးဆိုရင်အဲ okay ဒီလိုမျိုးလေးပေါ့နော်အဲနီးပညာပိုးလေး၃လုံးလုံးတည့်ပါပါပြီဒီမှာမြင်းချောင်းလေးတားလိုက်တဲ့သဘောကဒီမြင်းချောင်းနဲ့တန်းလားမတန်းလားပေါ့နော်ဒီစာလုံးနဲ့ညီညာလားမညီညာလားဆိုတော့ကြည့်ရပါ okay ဒါဆိုရင်ဒီ guide ကိုဖြောက်လို့ရပါတယ်ညီပါတယ်ဆိုရင်ဒီမှာ clean guide ရှိပါတယ်နော်ဒီ clean guide ကိုနှိပ်လိုက်မယ်ဆိုရင်ပြောင်းသွားပါပြီโอเคဒါဆိုရင်ကျွန်တော်တို့စာလုံးတစ်လုံးချင်းဒီဖောင်းမယ်တစ်လုံးချင်းဒီဖောင်းမယ်ဆိုတော့ကျွန်တော်ဒီထိတ်ကစာဖောင်းထိတ်ကစာဖောင်းမှာဖြစ်တဲ့အတွက်သူ့ကိုဆက်လက်မှတ်ထားမယ်မှတ်ထားပြီးတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ file open လို့သွားမယ်ဒီမှာကျွန်တော်တို့တပုံ sorry တပုံ control ပြီးတာမယ်နှစ်ပုံသုံးပုံအဲသုံးပုံလုံးယူလိုက်တယ် okay သုံးပုံလုံးရပြီဆိုရင်ဒီမှာမူတိုလေးနဲ့ဒါကတော့ကျွန်တော်တို့အရင်နေရာပေါ့နော်ကြည့်သွားမယ်ကြောင့်ဒီနေကြပန်းလေးနဲ့အရင်ဆုံးထိတ်ဆုံးတော့ဖောက်မှာဖြစ်တဲ့အတွက်ဒီနေကြပန်းပုံလေးကိုဖိပါပါမောင်းနဲ့ဆွဲဖိပြီးယူပါပါဒီနောက်ချမယ်ဒီကိုရောက်ရင်တော့လွတ်လိုက်ပါ okay ဒါမျိုးရလာပြီဆိုရင်ကျွန်တော်တို့နေကြပန်းပုံကို control d เนาะဒီမှာတော့လိုသလိုရပါတယ်ဒီမှာဒီကျွန်တော်တို့ operator
ช่วยจีไหมโอเคเดี๋ยวเราดูยาวยาวอีกส่วนหนึ่งจะเราดูที่ปงนั้นอยู่ไหมอยู่มาเพื่อเดี๋ยวดีมาคุณน่ารู้ไหมไรคลิมในเดจะเราดีมาคลีคลิมมาคนในเดถ้าส่วนนี้เราจะเราตะลงยาวไว้เนาะดีมาเลี้ยบยาปงลีเล่ป่าวไว้แล้วปั้นปงลีเล่ป่าวไว้ตะลงตะป่าวไว้เราจะดีมาตะลงปีนยาที่ปีนยาวจะเราจะเราที่มันตะลงอยู่ไหมถ้าปีว่าอยู่เพื่อเดี๋ยวเช่าอะไรปะปีนยาปีนยาวที่ลงเลยอยู่วันนะที่กองเลยอยู่ไหมที่ปงเลยเนี่ยพองจริงไหมฉันเอารถลงไหมเอาปีนยาวสลับปีดาไปเลยเนาะปีนี้คอนโทรลดีซาดูตีเลยไหมฉันเอารถจริงไหมแน่เลยตีไปเลยส่วนนี้ฉันเอารถจีเลยไหมจริงไหมเพื่อที่จะโชว์วิจิไหมโอเคเราอยากจะโอเคหนึ่งไหมโอ้โหดูตียาเปลี่ยนท่าเลยปีกไว้ดูไรคลิ้นหนึ่งไหมคลีคลิ้นมากดในจิ้มอ๋อถ้าส่วนนี้ตัวนั่นเราพอไหวเนาะที่มาปูลีปูลีสระถ้าพี่เราไม่เจ็ดด้วยตัวจะชะสลับไหมที่มาจันทร์เราอีกยูวิซ่าเขาเปลี่ยนไหมที่มาตะโบไม่จันทร์เราที่ตะโบจันทร์เราเมาลิ้นเนี่ยพี่วิสวยว่าไหมสวยวิธีน่าจะหล่อไหลไหมตัวคอนโทรตีลีเนี่ยตีไรเด้ตีไว้เนาะทีมาปกติเลี้ยวจะเราเช่าจีไหมฮะจะเราดูแต่เรายาไปสุดแล้วเนี่ยทีมามันจะเลี้ยชิมไหมเชฟีตัวเองจะเราเราไรคลิ้นในไหมคลีคลิ้นมาคนในไรเด้ถ้าสวยน้อยจะเราปงเลยอะทีมาตรงลงซาตรงลงยีเลยตรงลงยินดีว่ามิวซ่ามาดูกันเนี่ยปงเลยอะไรเลียเรียร์มียาวอะไรบ้างนะโอเคถ้าสวยแบบเราเลียเรียร์ที่เชมิ่งไหมสลับนิวซอลแลนกาลาโอเคในเด้ทีมาจีไหมฮะนะถ้าส่วนนี้จะเอาปงนี่ยะเส้นผีตัวแบบนี้นะซาลงจะลงยืนอยู่เผาอะไรแต่ก่อนนะแต่ยังมันดูเยอะจะมีอุซาดีกว่านะ